Okay, TBH Labs နဲ့ကြိုဆိုပါရစေ laptop တွေလည်းကျွန်တော် cover မလုပ်ဖြစ်တာကြာပြီဒီနေ့မှာတော့ကျွန်တော်ကျောင်းသားတွေ professional တွေအတွက်အသုံးဝင်နိုင်တဲ့ဒီ Acer Spin 3ဆိုတဲ့ convertible laptop လေးတစ်လုံးကို showcase လုပ်ပေးမှာပါဆိုဒီ laptop ရဲ့အဓိကအားသာချက်ကတော့ physical design မှာသူအလေးပေးပြီးထုတ်ထားတာ young professional တွေပေါ့နော်ပေါ့ပေါ့ပပနဲ့နေရာတကာကိုတည်သွားလို့ရမယ်အလုပ်တွင်ရမယ် flexible ဖြစ်ရမယ်သူရဲ့ body ကဒီလိုပိတ်ထားလိုက်မယ်ဆိုလို့ရှိရင် 15.9 mm ထူတယ် 1.4 kg ပဲရှိတဲ့အတွက်သူပေါ့တဲ့အထက်မှာပါတယ်ဒါပေမဲ့ build quality က body တစ်ခုလုံးမှာ aluminum ကိုသုံးထားတယ်ဆိုတော့ flex တွေမရှိဘူးတော်တော်လေးတောင့်တင်းရှိတယ်ကျွန်တော်တို့ keyboard နေရာအပေါ်ဘက်တွေပဲဖြစ်ဖြစ်ဒီ display နေရာတွေပဲဖြစ်ဖြစ် flex ကတော်တော်လေးနေတယ် design ကတော့ဘာမှ bling bling နေမပါဘူး clean and minimal ပဲ professional ဖြစ်တယ်တည်ငြိမ်နေပေါ့နော်အဲ့လိုပြောရမှာတယ်ဆိုတော့သူရဲ့အဓိက selling point က360 degree hinge ပါတယ်ပေါ့နော်ပြီးတော့သူက stylus သုံးဖို့လည်းအဆင်ပြေတယ်ဒီမှာ stylus holder လေးပါတယ်ပေါ့နော်ဆိုတော့ laptop ကို laptop လိုတယ်မဟုတ်ဘူးကျွန်တော်တို့ convertible လုပ်ပြီးသုံးလို့ရတဲ့အတွက် tablet အနေနဲ့ပါသုံးချင်တယ်ဆိုတဲ့သူမျိုးတွေအတွက်အဆင်ပြေတယ်အဲ့ဒါကိုသူက convertible design လို့ခေါ်တာပေါ့ဆိုတော့ကျွန်တော်တို့360 degree hinge ပါတဲ့အတွက် mode မျိုးစုံနဲ့သုံးလို့ရပါတယ်ပုံမှန် computer သုံးတဲ့ပုံစံတိုင်းပဲသုံးမလား stylus နဲ့ပုံဆွဲမယ် notes မှတ်မယ်ဘာညာအတွက်သုံးမလားအဲ့မှာလည်းနှစ်မျိုးသုံးလို့ရတယ်ပေါ့နော် tilted display အနေနဲ့လည်းသုံးလို့ရတယ်ပြီးတော့ခုံပေါ်မှာတင်ထားပြီးတော့ရုပ်ရှင်ကြည့်မယ် multimedia consumption လုပ်မယ်ဆိုတဲ့သူတွေအတွက်10 mode ပဲသုံးမလားပေါင်ပေါ်မှာတင်ပြီးတော့ drawing လုပ်ချင်တဲ့လုံးဝအခုကျွန်တော်သုံးနေတဲ့ tablet mode ပေါ့နော်အဲ့လိုပဲသုံးမလားအဆင်ပြေတယ်ဒါနဲ့ fan fact လေးတစ်ခုပြောပြမယ် laptop တွေကအဲ့လိုမျိုး10 mode မှာထားလိုက်လို့ရှိရင်ပုံမှန် laptop တွေကသူ့ရဲ့ဒီ base ကနေပြီးတော့ airflow လာတာပေါ့နော်အောက်ဘက်က base ဘက်ကနေပြီးတော့ airflow လာတာပေါ့အဲ့ဒီအချိန်မှာ10 mode လုပ်လိုက်လို့ရှိရင်အောက်ဘက်က surface area အများကြီးမကွယ်နေတဲ့အတွက်ပို့ပြီးတော့လေဝင်လေထွက်ကောင်းတယ် cooling performance ပိုကောင်းတယ် cooling performance ပိုကောင်းတဲ့အတွက်နည်းနည်းပါးပါ game ဆော့မယ်ဘာညာဆိုလို့ရှိရင် performance နည်းနည်းပိုထွက်မယ်so connectivity အနေနဲ့ပြောရမယ်ဆိုလို့ရှိရင်လည်းဒီလိုမျိုး convertible thin and light laptop တစ်လုံးအနေနဲ့တော်တော်လေးကိုပြည့်စုံတယ် dongle free ဖြစ်တယ်ပေါ့နော်သူမှာ USB type A တွေလည်းပါတယ် type C တွေလည်းပါတယ် type C မှာရိုးရိုးမဟုတ်ဘူး Thunderbolt 4ကိုနှစ်ပေါက်ပါတယ်40 GB/s bandwidth ရတဲ့ကောင်ပေါ့ဆိုတော့ဒီကောင်ကိုအပြင်သွားရင် flexible device တစ်ခုအနေနဲ့သုံးအိမ်မှာဆိုလို့ရှိရင် 4K monitor နှစ်ခုလောက်နဲ့ချိန်ပြီးတော့သုံးချင်တယ်ဆိုလို့ရှိရင်လည်း bandwidth လောက်တယ်ကျွန်တော်တို့ရုံးအလုပ်တွေပါတယ်မှာ present လုပ်ရမယ်ပါညာဆိုလို့ရှိရင်လည်းသူမှာ HDMI ပေါက်ပါတယ်ပြီးတော့ USB A လည်းပါတယ် 3.5 mm jack လည်းပါတယ် micro SD slot လည်းပါတယ်ပြီးတော့သူမှာ Killer 6 AX1650 chip ကိုသုံးထားတယ် speaker အနေနဲ့ကျတော့သူက front facing speaker နှလုံးပါတယ်ဆိုတော့ဒီ Acer Spin 3မှာကျွန်တော်သဘောကျတဲ့တစ်ချက်ကဒီ stylus ထည့်ပြီးတော့အားသွင်းစရာအပေါက်လေးပါတယ်ဒီကောင်က active stylus ပေါ့နော်ဆိုတော့သူ့မှာ battery ပါတယ်သူ့အားသွင်းမှုအတွက်ဒီထဲထည့်ထားလိုက်လို့ရှိရင်အားလည်းသွင်းပြီးသားဖြစ်တယ်လို့ stylus တက်ထည့်ဖို့အတွက် case တစ်ခုတက်ထပ်ဝယ်ရတာတို့ဘာလို့အဲ့လိုမျိုးအလုံးမရှုပ်တော့ဘူး stylus ကပျောက်မနေတော့ဘူးပေါ့နော်ပြီးတော့သူက pressure sensitive point 4096 ခုပါတယ်ဆိုတော့ brush ကိုပြင်းပြင်းလေးဆွဲမလားဖွားဖွားလေးပဆွဲမလားအဆင်ပြေတယ်ပေါ့ဆိုတော့သူရဲ့ display အနေနဲ့က 73.3 လက်မဆိုတော့ 73.3 လက်မဆိုတော့ပြောရရင်နည်းနည်းသေးတဲ့အထဲမှာများပါမလားလောက်ပါမလားလို့စဉ်းစားမိကြလိမ့်မယ်ပေါ့နော်ဒါပေမဲ့ 16:10 ဆိုတော့ video edit ပေါ်လောက်တာပဲဖြစ်ဖြစ်ကျွန်တော်တို့ word processing တွေလုပ်တာမှာပဲဖြစ်ဖြစ်အရေးကြီးတဲ့ content တွေကိုပို့ပြီးတော့မြင်ရစေတယ် 16:10 ratio သုံးပြီးတဲ့သူတွေဆိုသိတယ်ဗျာဒါလောက် portable ဖြစ်တဲ့ device တစ်ခုမှာ 16:9 ကိုဘယ်သူမှပြန်မသွားချင်ရလောက်အောင်ကိုပုံမိုက်တယ်ပြီးတော့ stylus ဘာညာနဲ့သုံးလို့ရတယ်ဆိုကြတဲ့ကသူ့မှာ touch screen ဘာညာလည်းပါတယ်ပေါ့နော်ဆိုတော့သူ့ရဲ့ screen to body ratio အရာတော့ဘောင်းနေတော်သေးတယ် 79% အထိရတယ် viewing angle လည်းကောင်းတယ် 100% sRGB ရတယ်သူ့ရဲ့ color accuracy ကဒီ photo editing video editing မှာ professional သုံးမဲ့သူတွေအတွက်တော့ color accurate ဖြစ်တယ်လို့မဆိုသာပေမဲ့ကျွန်တော်တို့ပုံမှန် content consuming အပိုင်းအတွက်ကတော့လုံလောက်တယ်ဆိုတာထက် display လေးကလှတယ်လို့ပြောလို့ကောင်းတဲ့အနေအထားမှာရှိတယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ resolution ကလည်း2560x1600ဆိုတော့ Quad HD ဖြစ်သွားပြီ Quad HD ကိုမှဒီ screen size နဲ့ဆိုတော့သူ့ရဲ့ pixel density တော်တော်ကောင်းတယ်ပေါ့နော်ဒီ Acer Spin 3ကပေါ့ဖြစ်အောင်လုပ်ထားတဲ့အတွက်သူက battery ကတော့အကြီးမပါဘူး 48 watt hour battery ပဲပါမယ်ကျွန်တော်တို့ mix usage သုံးမယ်ပေါ့နော် heavy test တွေအများကြီးမလုပ်ဘူးဆိုလို့ရှိရင်6နာရီကနေ8နာရီဝန်းကျင်လောက်ထိခံတယ်မီးအရင်ပြတ်တဲ့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေကတော့ laptop တစ်လုံးအနေနဲ့အဆင်ပြေနိုင်တယ်ဆိုပေမဲ့အကောင်းဆုံးနေထားတော့မဟုတ်ဘူးဒါပေမဲ့ဘယ်လိုပြောမလဲကိုသုံးတဲ့ application ကိုသုံးတဲ့ software ပေါ်မှာတော့အများကြီးပုံမူတည်တယ်ဘယ်လောက်ထိ power hungry ဖြစ်တဲ့ဟာကိုသုံးမလဲပေါ့နော် supportability ကိုဦးစားပေးထားတဲ့အနေနဲ့ကျတော့ဒီကောင်ကတော့နည်းနည်းတော့တီးခံပေးရမယ်
fast charging ကတော့မဆိုးဘူး laptop ကိုမသုံးမင်းနဲ့ဒီပိတ်ထားပြီးတော့ပေါ့နော်အဲ့ဒါမှာအားသွင်းထားမယ်ဆိုလို့ရှိရင်နိုင်ဝက်လောက်အားသွင်းပြီးရင်၄နိုင်ဝန်းကျင်လောက်သုံးလို့ရတယ် so specification အနေနဲ့ကကြတော့ဒီကောင်မှာတစ်မျိုးပဲရမယ် Core i5 1135G7 8GB RAM 256GB NVMe storage နဲ့ကိုသူ2 years warranty အတွက်945 USD ရှိမယ်ဒါပေမဲ့ဒါ MSRP ပေါ့နော် tips အနေနဲ့ပြောရလို့ရှိရင်သူကလာစဉ် promotion တွေပေးနေတာတွေရှိတယ်ဆိုတော့အဲ့ဒါနဲ့ဝယ်မယ်ဆိုလို့ရှိရင်တော့ပိုတန်တာပေါ့ဈေးကအရင်မသေးလောက်သူက premium product category တွေကိုဝင်တယ်လို့ပြောလို့ရတယ်ပေါ့နော်နည်းနည်း serious သုံးကျင်တဲ့သူတွေ power user တွေအတွက်ဆိုလို့ရှိရင် 256GB storage နဲ့လောက်ရှင်မလောက်မယ်ဆိုတော့ထပ်တိုးလို့ရတယ်ပေါ့နော်သူ့မှာ M.2 slot က2ခုပါတယ်ဆိုတော့အဆင်ပြေတယ်ဒါပေမဲ့ဗျာပြောချင်တာ power user အနေနဲ့ဆိုလို့ရှိရင်တော့945နဲ့ကိစ္စမပြတ်သွားဘူးပေါ့ game ဆော့ချင်တဲ့သူတွေအတွက်ကကြတော့ဒီ laptop က gaming laptop မဟုတ်တာကိုတစ်ချက်သတိထားဖို့လိုမယ်လုံးဝဆောက်လို့မရဘူးမဟုတ်ဘူးရတာရတယ်ဒါပေမဲ့သူ့မှာ dedicated GPU နဲ့မဟုတ်ဘူး Intel Ace integrated နဲ့ဆိုတော့ indie game လောက်တွေဆော့တာတို့ Dota game ကိုပေါ့ Dota လောက် game မျိုးကိုပေါ့ဆော့တာတို့ပါတို့ပေါ့နော်graphics shot ဆော့တာတို့ပါတော့လောက်ရလိမ့်မယ်အရင်မမျှော်လင့်ထားဖို့တော့လိုတယ်ကဲဆိုတော့ခင်ဗျားတို့ရောဒီ Acer Spin 3လေးကိုဘယ်လိုမြင်လဲအောက်က comment တွေမှာဝင်ရဆိုရင်ညှိခွန်သွားလို့ရပါတယ် okay နောက်နေ့မှတွေ့ရပါ